အားလုံးပဲမင်္ဂလာပါ Microsoft Tip and Tips ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပြောရမယ့်အကြောင်းအရာတော့ Microsoft Excel ထဲမှာဒီကိုယ့်ရဲ့ဒီ map ပေါ့နော်မြေပုံ data အချက်လက်လေးတွေကို online နဲ့ချိတ်ဆက်ပြီးတော့ data လေးတွေဘယ်လိုကောက်ယူမလဲပေါ့နော်ချိတ်ဆက်ထည့်မလဲဆိုတဲ့အကြောင်းအရာလေးကိုပြောသွားမှာဖြစ်ပါတယ်အဲ့တော့အခု Microsoft Excel ကိုကျွန်တော်တို့ဖွင့်ပါမယ်ဒီမှာတော့ဒါကျွန်တော်တို့အစဉ်သင့်ရှိပြီးသားဟာလေးကျွန်တော်ရိုက်ပြီးပြောပါမယ်နမူနာအနေနဲ့ကျွန်တော်ကထည့်ထားပါတယ်ဘာအတွက်လဲဆိုတော့ဒီကိုယ့်ရဲ့နိုင်ငံအတွင်းမှာရှိနေတဲ့တိုင်းနဲ့ပြည်နယ်ပေါ့နော်ကိုယ့်ရဲ့ state တွေ division တွေဒါလေးတွေပေါ့ဒါဒီမှာကျွန်တော်တို့ဒီမှာဆိုလို့ရှိရင်မြန်မာမှာဆိုလို့ရှိရင်ကရင်ချင်းမွန်ဒီမှာရခိုင်ရှမ်းစသဖြင့် data လေးတွေရှိရသူတို့ရဲ့ population တွေအတွက်ပေါ့နော်ဒါမျိုးလေးတွေကိုကျွန်တော်တို့က data ဇယားလေးနဲ့ဘယ်လိုမျိုးချိတ်ဆက်ခြင်းတလဲဆိုလို့ရှိရင်ဒီ data လေးကိုအရင်ရိုက်လိုက်ပါမယ်ကျွန်တော် column တစ်ခုမှာ state မှာဒါကိုယ့်ရဲ့ state and division ရိုက်ထည့်မယ်ပြီးလို့ရှိရင် population ဆိုတဲ့ population ပေါ့အကြောင်းအရာကတော့ကိုယ့်ပေါ်မှာမူတည်ပါတယ်ဒီမှာဆိုလို့ရှိရင်တော့ကချင်မှာလူဦးရေ population ဒါကြဖြင့်ကိုလုတ်ချင်တဲ့အကြောင်းအရာချက်လက်လေးပေါ့နော်ဘယ်ပေါ်မူတည်လဲဆိုတော့အဓိကတော့ကျွန်တော်က basis ကတော့ depend ကတော့ဒီ state and division မှာမူတည်ပြီးထားပါတယ်ဘာလို့လုတ်ချင်တာလဲဆိုလို့ရှိရင်အခုအပေါ်မှာရှိနေတဲ့ menu ကောင်းမှာ insert မှာအဲ့တော့ insert မှာကျွန်တော်လုတ်စရာအချက်လက်တွေအများကြီးရှိတယ်ဒီ map ကိုသွားအောင်မယ်အခုဒီမှာကဒီ test မှာကျတော့ကျွန်တော် map ရဲ့ဒီ data လေးတွေယူပြီးထည့်ပါမယ်မြေပုံလေးနဲ့နော်အဲ့တော့ map ကိုသွားတဲ့ခါမှာဆိုရင် fill map ကိုကျွန်တော်နှိပ်လိုက်တယ်နှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာပေါ်လာပါတယ်တခါလဲဒီမှာကျွန်တော်တို့ရိုက်ထားပြီးသားအချက်လက်မှာကိုကျွန်တော်မြန်မာနိုင်ငံရဲ့ဒီပြည်နယ်နဲ့တိုင်းတွေကိုတခါလဲ automatic တန်းပြီးတော့သူကသိပါတယ်အဲ့တော့တခုရှိရမှာတော့ကျွန်တော် online ချိတ်ထည့်ရမယ်ဒီ Microsoft Windows 10ကဒီဘယ်သူရဲ့အကူအညီလဲဆိုဒီမှာဆိုလို့ရှိရင် Bing ရဲ့အကူအညီနဲ့ကျွန်တော် internet ချိတ်လက်တဲ့ dependent တဲ့ဒီ Microsoft Windows 10မှာ automatically အပြင်ချိတ်ဆက်ထားပြီးတော့မှပါပြီးသားရှိနေတဲ့ဒီ app browser ကဒီ Bing search engine ရဲ့အကူအညီနဲ့ကျွန်တော်တို့ကပို့ပြီးတော့ရှာပြီးပါတယ်ဒီနေရာမှာတော့နည်းနည်းလေးတခု sensitive ဖြစ်တာကသူကဒီလိုမျိုးကျွန်တော်တို့ဒီ map data လေးတွေနဲ့ချိတ်ဆက်ပြီးတော့မှ link ချိတ်ပြီးထည့်တဲ့အခါမှာကချင်ကချင်းမွန်မြန်မာနိုင်ငံရှမ်းစာရပြင်တိုင်းနဲ့ပြည်နယ်လေးထည့်တဲ့အခါမှာတချို့စလုံးမောင်းလေးတွေကဒီ internet online မှာ registration အဖြစ်ဒီဝင်ရောက်သွားပြီးတော့နာမည်လေးတွေကကွဲလွဲသွားလို့ရှိရင်သူက data မရှိနဲ့ဆိုတော့ကျွန်တော်ကရာကိုကျွန်တော် KAYAH ကရာမူဝင်နဲ့ KAYA ဆိုပြီးတော့ထည့်လိုက်မိတယ်ဆိုလို့ရှိရင်ဒီမှာသူကမသိတော့ပါဒီနေရာမှာကရာမှာရှိနေတဲ့လူကြီးဆက်ကြပြင် data အချက်လက်ကိုသူမသိတော့ဘူးเนาะဘာကြောင့်လဲဆိုတော့ကျွန်တော် online ချိတ်ဆက်ထားတယ် online ချိတ်ဆက်ထားတာမှာသူက online ကသိတဲ့ဒီနာမည်ပေါက်သိတာကရာကို KAYAH ဆိုပြီးတော့မှသိတာကျွန်တော်တို့ကရိုက်ထည့်တဲ့ data KAYA လို့ပဲရိုက်တဲ့မျိုးလေးကြောင့်မလို့သူမှာဒီမှာ actual real data မရရှိဘူးဒါမျိုးလေးတော့သတိထားပါမယ်เนาะအဲ့တော့ H ကိုပြန်ရိုက်ထည့်မယ် sorry ကျွန်တော်တို့ဒါကမြန်မာ font เนาะ KAYAH ကိုပြန်ရိုက်ထည့်ဒါဆိုလို့ရှိရင်ဒီမှာအရာမှာလူကြီးသူသိသွားဒီ point မှာပေါ့เนาะအဲ့တော့ဒါဒီကိုယ့်ရဲ့ data ကိုပိုထဲမှာရှိနေပြီမြေပုံစသဖြင့်ဒီ globally ရှိတဲ့ data map data တခုယူပြီးသုံးမယ်ဆိုလို့ရှိရင်စလုံးပေါင်းလေးတွေမှန်းမယ်အခုဒီမှာမြန်မာနိုင်ငံမှာရှိနေတဲ့ပြည်နယ်တိုင်းရဲ့ data လူကြီးဆိုလူကြီးတခြားကြောင်းဆိုတခြားကြောင်းအောင်နော်ဒါလေးတွေကိုထည့်ပြီးတော့ကိုကဖော်ပြခြင်းနဲ့ပုံလေးနဲ့ဒီမြေပုံလေးနဲ့ဖော်ပြခြင်းနဲ့ဆိုရင်အမှုလေးချိတ်ဆက်လို့ရပါတယ်နော် data စလုံးပေါင်း spelling က sensitive ဖြစ်ပါတယ်ပြီးလို့ရှိရင် online ချိတ်ဆက်ထားအောင်မယ်ဒါမျိုးလေးတွေချိတ်ဆက်ထားလို့ရပါတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ table ဒီ chapter title လေးကို select မှတ်လိုက်လို့ရှိရင်အပေါ်မှာကျွန်တော်တို့က format ဆိုတာရှိပါတယ်ကိုယ့်ရဲ့ chapter design ကိုသွားမယ် chapter design မှာဆိုလို့ရှိရင်ကိုရွေးချယ်ခြင်းတဲ့ဟာလေးရွေးချယ်လို့ရပါတယ်ဟိုကအနက်ရောင်ကြက်လားဒီလေးကန်းကိုဘယ်လိုထားမလဲပေါ့နော်ဒီအပေါ်ကနောက်တစ်ခုအဲ့ဒီကနေမဟုတ်ဘဲနဲ့ကျွန်တော်ဒီဘက်ကနေပြီးတော့မှလည်းကျွန်တော်ရွေးချယ်လို့ရပါတယ် style and color နော် style and color ဒီ color လေးကတော့ဘာရောင်လေးထားခြင်းတည်းသူ့ရဲ့ဒီ color pattern လေးတွေကဘယ်လိုလေးထားခြင်းလဲဆိုတာမျိုးကျွန်တော်ထားလို့ရတယ်စိမ်းရောင်ထားမလားဘယ်လိုမျိုးလေးလင်းဝင်ရောင်ထားမလားပြရောင်လေးထားမလားမျိုးစုံထားလို့ရပါတယ်ကိုရွေးချယ်ခြင်းတဲ့အတိုင်းရွေးချယ်လို့ရအောင်နော် style မှာဆိုလို့ရှိရင်လည်းဒီကိုကဒီ black and white ကိုကြိုက်သလားပေါ့နော်ဒါမှမဟုတ်ထင်းထင်းပေါ်ပေါ်ရှိအောင်ပေါ့နော်ဒါမှမဟုတ်လေးထားလို့ရပါတယ်ဒါဒီ Microsoft Excel ရဲ့ဒီကိုရဲ့ဒီ globally မှာcountry တစ်ခုခုပေါ့နော် state တစ်ခုခုထဲရအကြောင်းအရာဒီ map နဲ့ပတ်သက်တဲ့အကြောင်းအရာ data တခုကိုဖော်ပြခြင်းတဲ့ခါကျလို့ရှိရင်ဒါလေးတွေကိုကျွန်တော်သုံးပါတယ်အဲ့တော့အဓိကတော့ insert ထဲဟာ map ဆိုတဲ့ tab လေးတွေကနေပြီးတော့ကျွန်တော်ယူပြီးတော့မှ plan ယူပါတယ် sorry ဒါကျွန်တော်ယူထားပြီးတော့ plan ယူပါတယ်အဲ့တော့ဒါမြန်မာနိုင်ငံရဲ့ဒီ
ဒီပြည်နယ်တိုင်း state and division ရဲ့အချက်လက်ရဲ့လူဦးရေဒါ exam ပဲပေါ့နော်ဒါသဘောတရားပဲအဲ့တော့ကျွန်တော်တစ်ခုချင်းစီကိုထောက်ကြည့်လဲဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်စကိုင်းမှာဆိုရင်ဒီရဲ့လူဦးရေ population values ကဘယ်လောက်လဲဒီနေရာမှာလူဦးရေတွေမဟုတ်ဘဲနဲ့တခြားသောကိုယ့်ရဲ့ဒီလောက်ဆောင်ချက် requirement ကိုဒီပြီးတော့မှထည့်လို့ရတယ်ဒါလေးကတော့ exam မှာရှိနေတဲ့ map data ရဲ့ tips အသုံးပြုနည်းလေးကိုပြောချင်ဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ